ျွန်တော်ကိုအဲ့လိုမျိုးတပြင်အကြောင်းအရာလေးနဲ့အောင်မြင်လို့အားပေးတာမလို့ချင်းဒီတရုတ်ဆောင်ကောင်းလို့တရုတ်ဆောင်နဲ့ပတ်သက်ပြီးဒီအောင်မြင်လို့အားပေးတာကိုကျွန်တော်လိုချင်အမှန်တိုင်းပြောရလို့ရှင်ဘယ်မင်းသမီးနဲ့တွေ့ရချင်းနဲ့မရှိကျွန်တော်ကဒီဟာကိုအလုံးအနေနဲ့ပဲတတ်မှတ်တတ်တာဒါကျွန်တော်အလုံးလုံးချင်လာလို့ရှိရဘလို့ချင်းလှချင်လို့တတူထိုးလိုက်တာကျွန်တော်တော်ကတော့ဒါပဲဥမာကျွန်တော် Instagram တို့ဘာလို့မှကြည်လိုက်တယ်ကော်မလေးတွေဟိုအလိုဝက်ထားတာလေးဘာလေးမိုက်တယ်ဆိုအော်မိုက်တယ်လောက်ပဲအဲ့လားယူမိုက်ပြီးတော့ငါဆွဲလန်းကြိုက်တယ်အဲ့လောက်တော့မရှိဘူးကျွန်တော်ကြိုက်သွားလို့ရှင်ကော်မလေးချက်သွားလို့ရှင်ဘာမှမကြည့်ပဲသူကသူဘာဖြစ်ဖြစ်ချင်းလဲချက်တော့အဲ့လိုရိုက်နေတဲ့ရိုက်ကွင်းအကြောင်းခုကျွန်တော်ဇလန်တွေရိုက်နေပါတယ်ဟိုဒါကျွန်တော်အမှန်တိုင်းပြောရရင်သူများတွေကတင်မလားဒါဝါသနာပါလို့ဒါကျွန်တော်ဝါသနာလည်းပါတယ်ပြတ်ဒါကိုကျွန်တော်အလုပ်လို့မြင်အလုပ်လို့မြင်တဲ့အတွက်ကျွန်တော်အလုပ်နဲ့တူအောင်ဒါအလုပ်လို့လုပ်တယ်ပေါ့အဲ့တကြောင်ကျွန်တော်ပတ်စံလိုချင်လို့ဒီအောင်တိတိချာချာလေးလုပ်တယ်ပေါ့နော်အဲ့အဲ့ဒါပါတယ်ပြီးကြတော့ဘာမျိုးလဲထားလဲဥပမာကျွန်တော်ကိုအဲ့လိုမျိုးတပြင်းအကြောင်းအရာလေးနဲ့အောင်မြင်လို့အားပေးတာမလို့ချင်းဒီတရုတ်ဆောင်ကောင်းလို့တရုတ်ဆောင်နဲ့ပတ်သက်ပြီးဒီအောင်မြင်လို့အားပေးတာကိုကျွန်တော်လိုချင်တယ်အဲ့ဒီ mindset ဘယ်သူတွင်းပြီးလဲဆိုတော့ကျွန်တော်ပဲတွေးတာဥမာကျွန်တော်တရုတ်ဆောင်တင်းတဲ့တက်တုံးကကျွန်တော်ပြောခဲ့တာရှိတယ်ကျွန်တော်ပြောခဲ့တဲ့အကြောင်းအရာကျွန်တော်မှတ်မိသလောက်ပြောရလို့ချင်းဘာလို့တရုတ်ဆောင်ဖြစ်ချင်လဲဆိုတော့ဥမာဟိုကျွန်တော်ပထမအဦးဆုံးတစ်ချက်ကအလုပ်လုပ်ချင်လို့ဒုတိယတစ်ချက်ကဥမာလူတွေကရောင်တဲ့စိတ်ရှိတယ်လူတယောက်ပြောရင်လိုက်ပြောတယ်တယောက်ပြောလို့ရှင်လိုက်ပြောတယ်ပေါ့နော်အဲ့လိုကြောင့်ကျွန်တော်တို့ဥမာကျွန်တော်တရုတ်ဆောင်တွေပြောရင်ပို့ထီရောက်တယ်အဲ့ဆိုအဲကျွန်တော်တို့တရုတ်ဆောင်တွေကနေပေါ့ဥမာမှန်တဲ့အရာလေးပြောခြင်းဥမာအဲမှန်တဲ့အရာဘယ်လိုဖြစ်မလဲဆိုအဲ့လိုခွေးလေးတွေတနာဖို့လို့ပြင်ဒီမှာကျွန်တော်တို့လူလောကကြီးကမှားတဲ့ဟာကိုအခုချိန်မှာမှားတာကနံပါတ်1ဖြစ်တယ်တင်အရက်တောက်တာကောင်းတယ်လို့ဘာလို့ပေါ့ဗျာအဲ့လိုမှားတဲ့ဟာတွေကနံပါတ်1ဖြစ်နေတဲ့အချိန်မှာမှန်တာကိုကျွန်တော်ပြောခြင်းအဲနောက်တစ်ခုကဟိုကျွန်တော်ဘဝမှာအဲ့လိုဟိုကျွန်တော်မိဘတွေကောင်းမွန်ထားရင်ပတ်စံချခြင်းလို့ဒါပါကျွန်တော်ရဲ့ရွေးချယ်မှုမှာမိဘတွေဘယ်လိုမျိုးရှိလဲဆိုတော့ကျွန်တော်အမေတို့ကိုကျွန်တော်10တန်းကျွန်တော်ဖြည့်မြန်မာကျောင်း10တန်းဖြည့်လိုက်တယ်ဖြည့်ပြီးတော့ကျွန်တော်တို့အက်ကလေးပြောတယ်ကျွန်တော်10တန်းအောင်လုပ်မယ်အောင်ဟိုအောင်လုပ်မယ်အဲ့ဒါပြီးရင်ကျွန်တော်ဝါသနာပါတဲ့ပညာရေးကိုကျွန်တော်လေ့လာဒါပဲအဲ့လိုပြောတယ်သူက it's okay ပါခုရောက်နေတဲ့ဒီအချိန်လေးပေါ့အားမလို့အားမမိဘတွေရှိလားကျွန်တော်မိဘတွေအဲ့လိုမျိုးအေးအေးဆေးဆေးပဲဟိုကျွန်တော်ကလည်းကျွန်တော်ကြိုက်တဲ့ဟာကိုကျွန်တော်ဘဝအတွက်ကျွန်တော်ကြိုက်တာလုပ်ခွင့်ရှိတယ်သူတို့ကလည်းသူတို့ဘဝတက်သူတို့လုပ်တယ်ကျွန်တော်လည်းကျွန်တော်ဘဝတက်ဒါကြိုက်တာလုပ်ခွင့်ရှိတယ်ဒါအေးဆေးပဲအမှန်တိုင်းပြောရလို့ရှင်ဘယ်မင်းသမီးနဲ့တွေ့ရချင်းလဲမရှိကျွန်တော်ကဒီဟာကိုအလုံးအနေနဲ့ပဲတတ်မှတ်တတ်တာဒါကျွန်တော်အလုံးလုပ်ချင်တာလို့ရှိတယ်တော်သူဘသူပဲလာလာဟိုကျွန်တော်ခုနောက်ပိုင်းကျွန်တော်ခံယူထားတာဟိုဒီမှာကြတော့ဒီကပတ်ဝန်းကျင်မှာတော့တမျိုးတွေးမလာတော့မသိဘူးဥမာကျွန်တော်ဇကားထဲမှာဆိုရင်တော့တကယ်မိမဆိုရင်ကိုမိမဆိုရင်ကျွန်တော်တကယ်ချစ်မယ်အဲ့လိုမျိုးပေါ့တချို့ဒီမှာကြားလို့ရှိရင်လက်မကန်ရဲ့ဘာမကန်အဲ့လိုမျိုးရှိရကျွန်တော်တွေကမရှိဘူးဒါကျွန်တော်ရဲ့ဒါအလုပ်ပဲဒါကျွန်တော် professional လုပ်တော့သူဒီရိုက်ကွင်းပြီးတော့တော့သူဖြစ်နေတာဖြစ်ရိုက်ကွင်းပေါ်မှာတော့ကျွန်တော်မိမဆိုကျွန်တော်မိမကျွန်တော်ဒါပဲကျွန်တော်စိတ်ကချစ်မယ်ဆိုရင်တော့အဲ့လိုစိတ်ထဲကချစ်မယ်ဆိုရင်တော့စိတ်ထဲကချစ်ရမှာဘာလို့လဲဆိုတော့ဒီ character ရကျွန်တော်တော့လောက်အောင်ဥမာဟိုကျွန်တော်ဆရာပြောထားရှိတယ်တရုတ်ဆောင်မှုကအရင်လွယ်တရုတ်ဖော်ဘူးကအရင်ခက်တရုတ်ဆောင်လူတိုင်းတရုတ်ဆောင်လိုက်ဒါပေမဲ့လူတိုင်းတရုတ်မဖော်တယ်အဲ့လိုမျိုးအဲ့လိုပြောကျွန်တော်တို့ကလည်းစူးစမ်းရတယ်နော်တရုတ်ဖော်တဲ့ကာရီတာတယောက်ဖြစ်အောင်ဟိုစူးစမ်းရတယ်အဲ့လိုမျိုးဟိုစိုက်ကိုပတ်စီများများဖတ်ရတယ်လူရဲ့စိတ်တွေတိပို့အဲ့လိုမျိုးတော့လောက်ရအချစ်စရုပ်တွေပို့ပြီးတက်ဝင်နိုင်မယ်လို့ထင်လားဆိုတော့ဟိုမထင်ဘာလို့လဲဆိုတော့ဟိုမထင်ဘူးဆိုတာဟိုခုမှတွေ့တဲ့သူတယောက်ကိုချက်ချင်းချစ်ဖို့ဆိုတာမလို့ဒါပေမဲ့စူးစမ်းလူတိုင်းဟိုဘသူနေနေလီယိုနာโดတို့လည်းဟိုနာမည်ကြီးတဲ့တရုတ်ဆောင်တွေလည်းအချိန်ယူပြီးစ조사ကျွန်တော်တို့ကလည်းအချိန်ယူပြီးစ조사ဒီမှာများသောအားဖြင့်ကျွန်တော်တို့အချိန်သိပ်မရှိတဲ့အတွက်ကျွန်တော်တို့တရုတ်ဆောင်အဲတရုတ်ဆောင်ကြီးရတာဗျာဒီဇကားကြီးကိုတရုတ်ဆောင်နေကြတရုတ်ဆောင်နဲ့ဇကားကြီးပဲဖြစ်နေတရုတ်ပေါ်တဲ့ဇကားကြီးမဖြစ်ကျွန်တော်တို့ကြီးတဲ့အချိန်မှာလည်းတိတဇကားတကားကိုကျွန်တော်တို့ကြိုက်တယ်ဆိုတာကျွန်တော်တို့နှလုံးသားနဲ့နီးစက်မှာပဲကြိုက်ဟုတ်တယ်မို့ထိုင်းကားကိုကြည့်တယ်ဆိုရင်တော့မှဟိုငယ်တော့ငါတို့ဒါဖြစ်ခဲ့တယ်ငယ်တော့ငါကောင်မလေးကိုခိုးပြီးကြိုက်ခဲ့တယ်ဘာညာဖြစ်ဒီမှာじゃများသောအားဖြင့်ဒီဟာတွေကကျွန်တော်တို့နှလုံးသားတွေနဲ့ဝေးကွာနေတဲ့အချိန်မှာကျွန်တော်တို့ရုပ်ရှင်ကြည့်တယ်ဇကားကြည့်တာပဲဖြစ်နေတယ်ဗျာဟိုတင်မယ်ကျွန်တော်တို့ရဲ့မှုတွေ emotional တွေဝင်လောက်အောင်ဒီအဲ့လိုမျိုးမဖြစ်ဘူးအဲ့လိုကျွန်တော်ဇလန်းတွေထွက်လာအစ်စ်တွေမြင်ရမလားအဲ့လိုလည်းမပြောနိုင်ကျွန်တော်လည်း professional ကြီးလည်းမဟုတ်ကျွန်တော်လည်းစူးစမ်းနေရ
character actor ဖြစ်ဖို့ကြိုးစားနေရတယ်ဆိုတဲ့အတွက်အစ်စ်ဖြစ်မလားမဖြစ်မလားကျွန်တော်ကိုယ်တိုင်လည်းမဆုံးဖြတ်တဲ့ပရိသတ်တွေပဲဆုံးဖြတ်အခုရိုက်နေရဆိုလဲပေါ်လာတာပဲကျွန်တော်ဆရာဝင်ဆိုတော့အဲ့လိုမျိုးလက်ရှိဝေ့လိုက်တာပေါ့ဒါကသူရေးထားတဲ့ဇက်ပေါ်မှာလည်းမူတည်တယ်သူရဲ့ဆရာဝင်ရဲ့စိတ်နေစိတ်ထားပေါ်မှာလည်းမူတည်တယ်ပေါ့နော်အဲတကယ်လို့ထိုးတဲ့ဆရာဝင်တွေမရှိဘူးရှိတယ်ကျွန်တော်မြန်မာနိုင်ငံမှာရှိတယ်ကျွန်တော်နဲ့တည်တဲ့ဆရာဝင်တွေဆိုလဲတတူအပြည့်တွေနဲ့ရှိတယ်ဒါပေမဲ့ဟိုသူဇက်အဓိကဇက်ပေါ်မှာရေးထားတဲ့အဲဆရာဝင်ရဲ့ဇယိုက်အရာတတူမရှိဘူးလားဥမာ तू ကဘာဇယိုက်လဲတရာဇယိုက်ဖြစ်မလားဘာညာအဲ့လိုမျိုးအနေနဲ့ကွဲပြီးဖုံးကဘာညာတော့ရှိအောင်ဘလို့ချင်းလှချင်းလို့တတူထိုးလိုက်တာကျွန်တော်အတွက်ကတော့ဒါပဲဟိုတတူလဲနည်းနည်းကြိုက်တယ်ကျွန်တော်အကိုတွေပါဆိုလဲတတူတွေနဲ့အဲ့လိုဆိုတော့ကျွန်တော်လဲတတူလေးတွေနဲ့အဲ့လိုမျိုးလှချင်းလို့ထိုးလိုက်တာဘာစိတ်အခြေအနေတွေဘာရည်ရွယ်ချက်မှမရှိဘူးတတူထိုးတယ်ဒါပဲပြီးသွားအသက်ကွက်လို့တန်းအောင်တတူထိုးတယ်အရှိလားကျွန်တော်ကာရက်တာတစ်ခုအနေနဲ့မှတ်ထားလိုက်ဟုတ်နော်တဲကွင်တတူတတ်ထိုးတတူတွေနဲ့ကိုယ့်ကိုရမ်းလာရထင်လားဆိုတော့လဲများမှာများစီမထင်ဟိုအဓိကကိုယ်လဲကြိုက်တယ်ပေါ့ကိုယ်ကြိုက်တဲ့အရာအတွက်ကိုထိုးလိုက်လှမယ်လို့ထင်သွားတယ်ကို့ထင်ထိုးလိုက်တယ်ဒါပဲလှတော့မလှတော့မသိကိုကြိုက်တာကိုလှုပ် brand နဲ့ယူလာဆိုတော့ဟိုအမှန်တိုင်းပြောရင်ကိုကျွန်းကစတာပါအမှန်တိုင်းပြောရလို့ရှင်လူတိုင်းတော့ကြိုက်တာဒါပေမဲ့ကျွန်တော်ကဘလို့ဖြစ်လဲဆိုတော့ဟို brand တက်ဆိုတာတက်ဥပမာသိမလားကိုနဲ့အဆင်ပြေတာကျွန်တော်ဝတ်တာများဟို LV ဆိုလို့ရှင်သူ့ရဲ့ဖက်နက်တွေဆိုဘလို့မှတချို့ဖက်နက်တွေဆို quality မကောင်းဒါပေမဲ့ဟို Nike Air Force 1ဆိုရင် Air Force 1ဆိုရင်ဘာနဲ့နေဝတ်လို့လိုက်တယ်ဒါဆိုရင်ကျွန်တော်အဲ့ဒါဝယ်လိုက်တယ်ဒါပဲမိန်းကလေးတယောက်ကိုကြည့်ရင်ဘလို့ရတယ်ပို့ပြီးတော့ကြည့်တယ်အဲ့လိုမိန်းကလေးတယောက်ဝတ်တာတွေကိုစိုက်သွားတာတော့ဘာလို့အဲ့လောက်ကြည့်တယ်မရှိဘူးဒါပေမဲ့ဥမာကျွန်တော် Instagram တို့ဘာလို့မှကြည့်လိုက်တယ်ကော်မလေးတွေဟိုအဲ့လိုဝတ်ထားတာလေးဘာလေးမိုက်တယ်အော်မိုက်ဒါလောက်ပဲအဲ့လားကြီးကိုမိုက်ပြီးတော့ငါဆွဲလန်းစိုက်တယ်အဲ့လောက်တော့မရှိဘူးကျွန်တော်စိုက်သွားလို့ရှင်ကော်မလေးချစ်သွားလို့ရှင်ဘာမှမကြည့်ပဲတော်တော်ဘာဖြစ်ဖြစ်ချင်းလည်းချက်တော့အဲ့လိုအိုးမမိန်းကလေးကြောက်ကြည့်လိုက်တယ်ဗျာမိန်းလေးဟို तू ကဟို LV ကန်ဟိုအဲ့လိုမျိုးမကြည့်ဘာတခုရှိတယ်လူတယောက်မှာဥပမာ fashion sense ဆိုရှိတယ်အဲ့လို fashion ဥပမာ with သူ LV လွယ်ထားပြီမဲ့ MV စောက်တလွိလွယ်ထားလို့ရှင်လေ fashion ကဂွမ်းပါဂွမ်းသွားဥပမာဟိုတချို့လူတွေရှိတယ်ဟိုစီးတာတော့လုံးဝတကိုယ်လုံးဟိုဟာ branded တွေပဲဝယ်ဒါပေမဲ့ကိုယ်နဲ့မလိုက်တဲ့ဟာဆိုရှိအဲ့လိုဒီကအဲ့လိုကိုနဲ့လိုက်တဲ့ဟာကိုတွဲပြီးတော့ဝတ်တက်ဖို့အရေးကြီးဆုံးမှာသူကသူ9000နာမည်ပြည့်ကျွန်တော် Facebook မှာတင်တင်နေအင်ကြီးအမဲလေးတွေရှိတယ်အဲတချို့ကတော့ Zara တချို့ကရိုးရိုးအင်ကြီးပုံစံမှာ6000မှာရှိတယ်ဒါပေမဲ့ဝတ်တက်ဖို့ပဲအရေးကြီးတယ်တည်မလားကျွန်တော်တို့လည်းမကြိုက်ဘူးမဟုတ်လူတိုင်းကြိုက်ဒါပေမဲ့အဲကိုနဲ့လိုက်မဲ့ဟာကိုနဲ့တင့်တော်မဲ့ဟာနဲ့အဲ့လိုဝတ်တက်ဖို့ပဲအရေးကြီးတယ်ကျွန်တော်တို့အခုချိန်မှာအဲ့ဒါတွေဝယ်ဖို့အရင်ဈေးကြီးတယ်ကျွန်တော်တို့အတွက်ကဈေးကြီးတယ်အဲ့ဆိုတော့ဟိုတင့်လျော်မဲ့ဟာဝတ်တက်ဖို့အရေးကြီးတယ်ကျွန်တော်ရဲ့ဝင်ငွေတွေဘလို့စီမံခန့်ဟောနည်းနည်းလိုက်ဘလို့စီမံခန့်ခွဲလေးရှိလဲဆိုတော့ကိုကျော်ကတော့ပြောပါတယ် तू ကတော့အမြဲတမ်းပြောတယ်ရတဲ့ပတ်စံကို90ရာခိုင်နှုန်းစု30ရာခိုင်နှုန်းတုံ तू ပြောနေကြစကားအဲ့လိုပြောတယ်ဒါပေမဲ့ကျွန်တော်တို့ကမလုပ်ဖြစ်မလုပ်ဖြစ်ဆိုတာဟိုလုပ်ဖြစ်လောက်အထိလည်းမဝင်သေးဘူးအဲ့လိုပါစုတဲ့ကလည်းစုစားတဲ့ကလည်းစားလိုက်တယ်ဒါပေမဲ့အဓိကဟိုဟိုမိဘထဲတော့တိတ်မတောင်းတော့ဘူးဗျာတည်မလားကိုကျော်ဘလို့ဆရာမျိုးကောင်းပါတယ်သူကကောင်းလို့ဆရာပါဟောဥမာဆိုကျွန်တော်ဆိုဆရာအရန်လောက်တယ်လीဆရာချေကြီးကအပေါ်ဝတ်တာမားနေတယ်အဲ့လိုဝတ်လို့မရငါကြိတ်တယ်ငါဝတ်တယ်ဘာဖြစ်သူကကျွန်တော်ကအမားရေလို့ပဲခေါ်တာအမားရေမသိအမားရေတဲ့ Okay ပါအမားရေကျွန်တော်စောင်းကြီးမဲ့ပရိသတ်တွေဘာပြောချင်တာရှိလဲကျွန်တော်ရိုက်ထားတဲ့ series တွေလေးတွေရှိတယ်အဲဗီဒီယိုလေးတွေရှိတယ်ပြောလို့ရှိရင်ကျွန်တော်အဲ့လိုမျိုးအရင် for sure မဟုတ်ဘဲနဲ့တကယ်ကောင်းတဲ့ quality မင်းသားတယောက်ဖြစ်အောင်ကြိုးစားနေတယ်အဲ့ဒါဒါကျွန်တော်အလုပ်မို့လို့ကျွန်တော်အလုပ်ကိုအလုပ်နဲ့တူအောင်လုပ်နေပါတယ်